မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့လွယ်လွယ်တကူပဲပြစ်တုပ်ကလေးတုပ်စားလိုက်ကြရအောင်နော်ဒီမှာပြစ်တုပ်အတွက်လိုအပ်တာကကြတော့ရေဘဲကိုမကြက်တက်ထောင်းထားတယ်ပစိုးချောက်ကိုလည်းမကြက်တက်ထောင်းထားပါတယ်ပြီးပြီဆိုလို့ရှိရင်စက်သွန်ကြောစီချက်လဲလိုအပ်ပါတယ်ရှင်ပြီးရင်ကြပြရည်ရဲ့ပြီးရင်နှမ်းရဲ့လိုအပ်ပါတယ်ပြီးရင်ငရုတ်သီးချောက်ကြော်လေးလည်းထည့်ပြီးတော့သုံးပါမယ်ရှင်ခုကျမကဒီပြစ်ကိုကြတော့တန်ဖူးကိုတုံးထားပြီးတော့ချစ်ယူထားတယ်အဲ့အတွက်ကြောင့်မလို့ကျမတို့ဒီကောင်ကိုပြန်ပြီးတော့ရေရပုတ်ပတ်စုနဲ့7မိနစ်လောက်ပြုတ်ပေးဖို့လိုအပ်ပါတယ်ပြစ်တွေကအားလုံးသူတို့ကပြုတ်ပြီးသားတူးနေပြီဆိုပေမဲ့သူ့မှာပါလာတဲ့အနက်ရှိတယ်နော်ဒီတန်ဖူးနဲ့တုံးထားတဲ့အတွက်ကြောင့်မလို့ကဲဒီအနက်တွေကိစ္စသွားအောင်လို့7မိနစ်လောက်ပြုတ်လိုက်ပါပြုတ်ပြီးပြီဆိုလို့ရှိရင်တော့သူ့ကိုရေစစ်လိုက်မယ်ပြီးရင်ကျမရေနဲ့တစ်ထပ်ဆေးပါမယ်ပြီးပြီဆိုရင်တော့ရေတွေအားလုံးစစ်သွားအောင်လက်နဲ့ညှစ်ပေးလိုက်မယ်ဆိုလို့ရှိရင်တော့ဒါကမြစ်ကဲပြုတ်တဲ့ဥစ္စာကပြီးသွားပါပြီရှင်ကဲဒီလိုမျိုးရေတွေအားလုံးစစ်အောင်ညှစ်လိုက်ပြီးဖြစ်တဲ့မြစ်ကိုပကံလေးထဲမှာထည့်လိုက်မယ်ပြီးပြီဆိုလို့ရှိရင်တော့မြေပဲပစိုးချောက်ကျက်တော်ကျော်စီချက်ကလေးထည့်ပါပဲကျက်တော်ကျော်စီချက်လိုက်လေးနဲ့ထည့်ပြီးတော့တုပ်တာပါတချို့ကကျက်တော်အစိမ်းထည့်တာကိုကြိုက်တယ်ဆိုရင်လည်းကျက်တော်စိမ်းကိုပပလှိပြီးတော့ထည့်လို့ရပါတယ်ကျပဒီပါရုပ်သီးပုတ်တွေရုပ်သီးစိတ်တွေဘာမှမထည့်ပဲနဲ့ကြိုက်တယ်ဆိုတော့မှကြိုက်စားလို့ရအောင်ရုပ်သီးဒါဆက်တယ်နော်သူ့ကိုကြွကြော်ထားတာလေးကိုထည့်လိုက်ပါတယ်ပြစ်ကပူတဲ့ရတာရှိတဲ့အတွက်ကြောင့်မလို့ရုပ်သီးစိတ်နဲ့ရုပ်သီးပုတ်ကိုမထည့်ထားဘူးเนาะပြီးပြီဆိုရင်တော့နှမ်းလေးဖြူပေးပါမယ်ရှင်ပြီးရင်ကျမအပြာရည်လေးလည်းထည့်ပါမယ်စားရပါလေးလည်းဘာမှမထည့်တော့ဘူးရိုးရိုးရှင်းရှင်းလေးပဲတုပ်ထားတယ်ပြစ်တုပ်လေးပါအိမ်မှာပြစ်ဘူးတွေဝယ်ထားမယ်ဆိုရင်ဟင်းမရှိဘူးဆိုရင်အလွယ်တကူဒီလိုမျိုးလေးတုပ်စားလို့ရပါတယ်လောက်ရတာလည်းအရင်ပဲလွယ်ကူတယ်ပြပြဆက်ဆက်နဲ့တပည့်မိတ်ပဲဟင်းလေးတစ်ခွက်ကိုပြဝေလိုက်ပါတယ်เนาะတကယ်ချင်းတွေလည်းလှုပ်ရှားကြည့်လိုက်ပါအောင်ရှင်အရင်ကိုလွယ်ကူပြီးတော့အရသာရှိတဲ့ဒီလေးပါကျမရဲ့ page လေးကို like and share လုပ်ပြီးတော့အားပေးကြပါအောင်เนาะ subscribe လုပ်ထားပေးကြပါအောင်ရှင်ကျေးဇူးတင်ပါတယ်